ဟုတ်ကဲ့ပါနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ပြည်ထောင်နိုင်ငံသားရေးဝန်ကြီးအနေနဲ့အတွင်းဝင်ရုံးကိုသွားရောက်လေ့လာခဲ့တဲ့အကြောင်းအရာပဲဖြစ်ပါတယ်မြန်မာနိုင်ငံကိုရောက်ရှိနေတဲ့ပြည်ထောင်နိုင်ငံရဲ့နိုင်ငံသားရေးနဲ့နိုင်ငံတကာဖွံ့ဖြိုးတိုးတက်ရေးဝန်ကြီးဖြစ်တဲ့ Mr. Jean-Marc Ayrault ကတော့မနေ့ကဇွန်လ19ရက်နေ့မှာရန်ကုန်မြို့ကအတွင်းဝင်ရုံးရဲ့ဦးသက်နေအိမ်အပါအဝင်အထင်ကရနေရာတချို့ကိုသွားရောက်လေ့လာခဲ့တာဖြစ်ပါတယ်ပြင်သစ်နိုင်ငံသားရေးနဲ့နိုင်ငံတကာဖွံ့ဖြိုးတိုးတက်ရေးဝန်ကြီးအနေနဲ့ကရန်ကုန်မြို့ပြအမွေနဲ့ထိန်းသိမ်းစောင့်ရှောက်ရေးအဖွဲ့ဥက္ကဋ္ဌဖြစ်တဲ့ဒေါက်တာတန်းမြင့်နဲ့အတူဒါမနီရောမနိုင်တော့ပေါ့နော်ဦးတန်းအနေကိုတွေ့ရောက်ခဲ့တယ်လို့ဘောင်ကျော်လမ်းမော်ကအတွင်းဝန်ရုံးကိုလည်းပဲဝင်ရောက်လေ့လာခဲ့တာလည်းပဲဖြစ်ပါတယ်ဝန်ကြီးနဲ့အဖွဲ့ကအတွင်းဝန်ရုံးအတွင်းဒါလှည့်လည်ကြည့်ရှုခဲ့တယ်လို့ပေါ့နော်ဒီပါလီမန်ခန်းမဟောင်းနဲ့ဗိုလ်ချုပ်အောင်ဆန်းနဲ့နိုင်ငံခေါင်းဆောင်ကြီးတွေလှုပ်ကြံခံခဲ့ရတဲ့အခန်းတွေဒါတွေကိုလည်းပဲလေ့လာကြည့်ရှုခဲ့တယ်ဆိုပြီးတော့သိရပါတယ်ဟုတ်ပါတယ်ဒီနောက်မှာဆိုရင်လည်းကုန်တယ်လမ်းမပေါ်လမ်း40မှာရှိတဲ့အာမေးနီးယန်းဘုရားကျောင်းကိုပါသွားရောက်ခဲ့ပါတယ်ဒါပြင်ဆိုရင်ပြင်သစ်ဝင်ကြီးကရန်ကုန်မြို့ရဲကိုလည်းလမ်းလျှောက်လေးလာမှုတွေပါပြုလုပ်ခဲ့ပါသေးတယ်လမ်း40ကုန်တယ်လမ်းကနေပန်းစောရဲအောက်ဘလောက်အထိကိုလမ်းတစ်လျှောက်မှာရှိတဲ့ရှေးဟောင်းအမွေနဲ့အပြာရောင်ကပြေးပြားတက်ဆင်ခဲ့တဲ့39လမ်းအဆောက်အုံလောက်ကနဲ့အဆောက်အုံတွေအပါအဝင်ရန်ကုန်ပြည်သူတွေရဲ့ဓလေ့တွေဒါတွေကိုလည်းလေ့လာကြည့်ရှုခဲ့တယ်လို့သိရပါတယ်ဟုတ်ပါတယ်ဒီမှာဆိုရင်ပြည်ထောင်နိုင်ငံသားရေးနဲ့နိုင်ငံတကာဖွံ့ဖြိုးတိုးတက်ရေးဝန်ကြီးသူ့အနေနဲ့ကဇွန်လ16ရက်နေ့တော့မြန်မာနိုင်ငံကိုရောက်ရှိခဲ့တာဖြစ်ပြီးတော့မနေ့တော့ဇွန်လ19ရက်နေ့ညပိုင်းမှာဆိုရင်တော့မြန်မာနိုင်ငံကနေပြန်လည်ထွက်ခွာသွားခဲ့တာလည်းပဲဖြစ်ပါတယ်ဝန်ကြီးအားဆိုရင်သူ့ရဲ့ခီးစဉ်အတွင်းမှာဆိုရင်နိုင်ငံတော်တမရဦးထင်ကျော်နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဖြစ်တဲ့ဒေါက်ဆန်းစုကြည်နဲ့ဒါတွေ့ဆုံမှုတွေလည်းပြုလုပ်ခဲ့ပြီးတော့မြန်မာနိုင်ငံအတွက်ကိုလည်းပဲယူရိုတန်200ကူညီဖို့အတွက်ကိုလည်းပဲသဘောတူညီခဲ့တယ်။နောက်တစ်ခုဆိုရင်ဒီမြို့ပြစီမံကိန်းတွေနဲ့ပတ်သက်ပြီးတော့ပေါ့နော်အဓိကဖွံ့ဖြိုးတိုးတက်ရေးနဲ့ပတ်သက်ပြီးတော့ကူညီဖို့အတွက်ကိုလည်းပဲဒါသူ့အနေနဲ့ပြောဆိုခဲ့တယ်ပေါ့။အဓိကတော့ဒီအထူးသဖြင့်ဆိုရင်တော့ရန်ကုန်မြို့ပြစီမံကိန်းနဲ့ပတ်သက်ပြီးတော့ကူညီဖို့အတွက်ကိုသူ့အနေနဲ့ဆေးရထက်သန်မှုတွေရှိခဲ့တယ်ဆိုပြီးတော့လည်းဝန်ကြီးရဲ့ခီးစဉ်အတွင်းပေါ့နော်တနင်္လာရှင်းလင်းပွဲအတွင်းမှာသူ့ရဲ့ပြောဆိုခဲ့မှုတွေရသိရပါတယ်ခင်ဗျာ။ဟုတ်ပါတယ်ဒါကတော့ပြည်သစ်နိုင်ငံသားရေးဝန်ကြီးနေတဲ့ရန်ကုန်မြို့ကအထင်ကြီးနေရာတွေနဲ့ပြည်သူတွေရဲ့ဓလေ့တွေကိုလာရောက်လေ့လာခဲ့တဲ့အကြောင်းအရာပဲဖြစ်ပါတယ်